နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့တလေးလုံးစစ်စင်ရေးဟာဒီနေ့အချိန်ထိမြေပြင်မှာတိုက်ပွဲတွေပြင်းထန်တယ်လို့ဒီစစ်စင်ရေးမတိုင်ခင်ကလည်ပတ်နေသေးတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာအလုံးရက်တန့်သွားပြီလို့ဆိုပါတယ်။မြို့တော်လာကွာမှာတာမကပဲတပြည်နယ်လုံးအတိုင်းအတာနဲ့စစ်ကောင်စီရဲ့အုပ်ချုပ်မှုရန်တရန်လည်ပတ်မှုရဆိုင်သွားပြီလို့ဂရင်းနီပြည်ကြားကလည်းအတိုင်းပင်ခံကောင်စီ KSCC ဥက္ကဋ္ဌဦးအောင်ဆန်းမြင့်ကပြောပါတယ်။သူတို့ရဲ့အုပ်ချုပ်ရန်တရန်ကတော့တော်တော်လေးတော့ကြာပါပြီ။အခုတိုက်ပွဲအဲလေကောမျိုးကိုတိုက်မာတော့မဟုတ်ဘူးလေနော်ဒါတော့ဒါကြောက်လဲဆိုကျွန်တော်တို့ကဒီအဲ area ရဲ့ကျွန်တော်တို့ဒီ65ရာခိုင်နှုန်းကျော်ကကျွန်တော်တို့ကငဘူတွေကဆုံးမှုထားပြီးလာဖြစ်တယ်ဆိုတော့စစ်ကောင်စီကအခုလက်ရှိအာဒီမြို့ထဲမှာရှိတယ်သူတို့ရဲ့တိုက်ရင်းတွေထဲမှာလည်းရှိတော့တာဖြစ်တယ်ဆိုတော့သူတို့ရဲ့အဓိကအုပ်ချုပ်ရေးဥပဒေကြီးတရားစီရင်လုပ်ငန်းတွေကဘာမှဟိုကပေါ့နော်အကောင့်တွေ follow မရတော့ဘူးအဓိကကသူရဲ့အုပ်ချုပ်ရေးလမ်းနေရာတွေလုံးဝပေါ့နော်ဟိုမရှိတော့အောင်ဆိုမှရည်ချက်နဲ့ပဲကျွန်တော်တို့အခုလိုမျိုးစစ်စင်ရေးလုပ်နေရတာဖြစ်တော့ပေါ့တိလီလုံးစစ်စင်ရေးဟာဆက်လက်ပြင်းထန်လျက်ရှိပြီးလွယ်ကော်မြို့အတွင်းကဌာနဆိုင်ရာရုံးတွေအာလုံးနီးပါးရဆိုင်ကုန်ပြီလို့ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အတွင်းရင်းမှုနှင့်ဥပညာကဆက်ပြောပါတယ်လုံးဝကိုရန်ရတယ်မရှိတော့စတက်ကတ်နေပဲတကယ်ကိုစစ်မြေပြင်တက်ကုန်းတကုံးပုံစံမျိုးပဲလက်ကော်မျိုးကိုစီမံနေတာဖြစ်ပါတယ်လက်ကော်မျိုးအဆင့်ဆင့်ရက်ကွက်ဆင့်ဆင့်မှာကျွန်တော်တို့သူတရတလောက်သူတို့ကနေဒီကတုတ်ချင်းနေတူးတာပဲနောက်ပန်ကာတွေတိဆောက်တာတွေအဲအဲ့လိုမျိုးပုံစံအကြီးကဥစားထားပြီးတော့မှဟိုကျွန်တော်တို့ဒီအဆောက်ဦးတွေမှာအာကျွန်တော်တို့ဟိုအခိုင်အမာဟိုနော်ဒီဟိုသတ်ဆွဲထားတယ်ဆိုတာကိုကျွန်တော်တို့သိရှိရပါတယ်IEC ထွေထွေတွေးရမှုကုပလူတွေကလည်းပြည်နယ်ရဲ့မြို့တော်ဖြစ်တဲ့လွိုက်ကော်မြို့ဟာလည်းစစ်ဆုံးဖြစ်သွားပြီးနောက်အခုလိုစစ်တပ်ရဲ့အုပ်ချုပ်မှုရန်တရားကဆက်ရပ်တန့်သွားတာလို့ပြောပါတယ်အခုလက်ရှိလွိုက်ကော်မြို့ထဲမှာကတော့ဟုတ်တယ်ဒီစစ်ကောင်စီအုပ်ချုပ်ရန်တရားကတော့ဟိုရပ်တန့်နေပြီလို့ပြောလို့ရတယ်ဗောနော်အာအဓိကကတော့တိုက်ပွဲတွေဖြစ်နေတယ်နောက်ဟိုမြို့ကလည်းစစ်ဆုံးပုံစံမျိုးဖြစ်သွားပြီလေဒါကြောင့်အုတ်ထုတ်ရန်ကြားဒီစစ်ကောင်စီအုတ်ထုတ်ရန်ကြားတော့လည်းကောမြို့မှာတော့မရှိတော့တဲ့အနေအထားမျိုးတော့ဖြစ်နေတယ်ဗောနော်စစ်ကောင်စီရဲ့လက်အောက်ခံဌာနဆိုင်ရာအတီးတီးကဝန်ထမ်းအများစုကလည်းအခုဆိုရင်စစ်ဘေးရှောင်တွေဖြစ်ကုန်ပြီလို့ဆိုပါတယ်လွိုက်ကော်ကဌာနဆိုင်ရာရုံးတွေအားလုံးမှလည်းဘယ်သူမှမရှိတော့ဘူးလို့လွိုက်ကော်ဒေတာခန့်တယောက်ကအခုလိုပြောပါတယ်ကျောင်းတော့ပိတ်သွားပြီရေကမပိတ်လို့မရဘူးဘယ်သူမှမသွားတော့ဘူးသူလို့ရေတော့လက်ရှိမှာတော့ဂရင်းနီပြည်ရဲ့မြို့တော်လိုက်ကောအပါဝင်မြို့နယ်ခုနှစ်မြို့နယ်ဖြစ်တဲ့ဒီမော့ဆိုပရူဆိုဘောလခဲဖာဆောင်မဲဆဲနဲ့ရှားတော်မြို့နယ်တွေမှာဂရင်းနီတော်လန်ရဲ့ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့အကြားတိုက်ပွဲတွေဆက်တိုက်ဖြစ်နေပါတယ်